မင်္ဂလာခင်ဗျာကျွန်တော်ဒီတကဆက်ပြီးဖတ်ပြပေးချင်တာကတော့ကိုငယ်ထူးရင်တင်မှတ်တရစိမ့်ရောင်ရက်ဆွဲများစာအုပ်ထဲမှာရုပ်ရှင်တိကျပြအက်ဒီတာဖွဲ့ရေးထားတဲ့နှစ်ရောင်မှတ်တမ်းတေးဆိုသောငှက်ကလေးအဝေးသို့ပြန်ထွက်သွားလိမ့်ပြီတဲ့နားဆင်ပေးကြပါခင်ဗျာအနှစ်ရောင်မှတ်တမ်းတေးဆိုသောငှက်ကလေးအဝေးသို့ပြန်ထွက်သွားလိမ့်ပြီ14ရက်ရှိလ2004နှစ်တယ်လီဖုန်းတန်တစ်ခုဝင်လာသည်တစ်ဖက်ကတန်ကတီးရေးဆရာကိုတခုမေးလိုက်ထွင့်တယ်ဒီနေ့မနေ့ကဆုံးပြီဘသူထွင့်တယ်လေဩတေဆုံးခြင်းတွေဖုန်ဖုန်ကိုကြားခဲ့ရမြင်ခဲ့ရတွေ့ခဲ့ပူပြီလောကကြီးမှာမွေးဖွားလာရင်တနေ့သေးရမည်ပဲသို့တော့ကြားရတိုင်းကြားရတိုင်းရင်내တို့ထိထိခိုက်ခိုက်ဝင်လာတတ်သည့်စကားတစ်ဖက်ကစကားပြောနေသူကိုသူခမိန်လိုင်းကိုဘာမှလဲအထွေထူးပြန်မပြောလိုက်မီတော့ဆလီရရှိလာ2004နှစ်ကတဲ့ဒုက္ခကဘာစိတ်တိုက်တက်ရောက်ကူတာရင်မြမပြည်လူငယ်ဂီတပညာရှင်တူကိုပိုင်ဝင်းဒေးဖန်တီသူကိုတိုင်းတည်ဆိုသူအများကြိုက်တိုင်းလိုက်မလို့ကိုတိုင်းကကောင်းတဲ့ထဲမှာလောက်တတ်သူကိုပိုင်ရွေးကိုပိုင်မြင်နဲ့ဂီတလမ်းကိုရှောက်ခဲ့သူထွင်တင်ဆိုသောလူတယောက်ငရေသောဒုတိယရွယ်မှာပင်သူချစ်သည့်လောကကြီးသူချစ်သည့်မိသားစုသူချစ်သည့်ဂီတအားလုံးကိုစွန့်ပစ်ခဲ့ကတန်တရာခီးရှည်သို့ထွက်ခွာသွားလိမ့်ပြီမြန်မာနိုင်ငံမှာ1980ခုနှစ်လောက်ကစပြီးအနောက်တိုင်းဂီတဟန်တွေကသာပုံတူကူးယူတိခတ်သည်ဆိုကြသောအခြေအနေဖြစ်ပေါ်လာသည်ဤအခြေအနေကိုကြည့်ပြီးငါတို့ဂီတလောကကတော့ပုံတူကူလောကဖြစ်သွားပြီဘာမှဖန်တီးမှုမရှိကြတော့ဘူးဟုဝေဖန်စိတ်ပြည့်သူတို့လည်းရှိကြသည်သို့သောအလွယ်တကူပုံတူကူယူခြင်းမဟုတ်ဘဲမိမိဘာသာအသည်နှလုံးနဲ့မိမိအုံနောက်နဲ့ပေါင်းဆက်ကတီထွင်ဖန်တီးစိတ်ကူးကြံစားသူတို့လည်းရှိကြပါသေးသည်လူကြီးလူလတ်လူငယ်ဂီတဖန်တီးရှင်ကိုပိုင်ဥကောင်းကိုအသုံးပြုသူတို့ကသူတို့၏အမှုပညာအသိစိတ်တဖြင့်ဂီတလောကကရေစုံမမျောရန်ကြံ့ကြံ့ခံရည်တည်ပေးနေကြသည်ထိုထဲတွင်မြမခေဘောဂီတဤမျောလင်းချက်ရောင်ကြီးဖြင့်လူငယ်ဂီတပညာအမှုပညာရှင်ထူးဝေနေကိုတွေ့ရှိရသည်သူနှင့်တွေ့ဆုံမေးမြန်းကသိရှိသည်များကိုတင်ဆက်လိုက်ရပါသည်ထွင်းတယ်မဖြစ်ခင်ကြော်မြင့်လင်ဘဝမှာတုန်းကကဗတ်ဂီတကိုဘလို့ခံစားလေ့လာခဲ့ပူပါတယ်လဲခင်ဗျာဟုတ်ကဲ့အဲ့ဒီတုန်းကအဲ့ဒါလောက်ကြီးကြကြပြတ်ပြတ်လေ့လာဖို့အခွင့်မသာခဲ့ဘူးလက်ဖက်ဆိုင်မှာတချင်နားထောင်တာလောက်လက်လက်မိတဲ့လောက်ရေဒီယိုပေါ့နော်ရေဒီယိုကတော့ဆက်အတော်တော်တော်ဆက်ဆက်လန်းလန်းနားထောင်တယ်ညဆိုရေဒီယိုပိုက်ပြီးအိပ်ပျော်သွားတယ်ဘေးစီစဉ်တွေဘာတွေပြည်သွားမှမသိဘူးကျွန်တော်အမေဖြစ်ဖြစ်အဖေဖြစ်ဖြစ်ကျွန်တော်ရင်ဘက်ထဲကရေဒီယိုကိုဆွဲယူသွားရတယ်ကဗတ်ဂီတသမားတွေတမထူးရင်တင်ပေါ့တိတိတသာလွမ်းမိုးနိုင်ငံတူတွေများရှိမလားခင်ဗျာအခုလက်ရှိရောရှိနေသလားကပတ်ဂီတသမားတွေကကျွန်တော်ဆွတ်ဆွတ်လန်းလန်းကြိုက်ခဲ့ဘူးတဲ့ဖွဲ့တွေတော်တော်များများရှိပါတယ်ဥပမာကပရာတို့လိုဘီဂီတို့လိုအီဂယ်ဒဗူရယ်တို့စတဲ့အများကြီးရှိခဲ့တယ်အဲ့ဒီထက်ကမှကျွန်တော်ကိုတည်တည်တသာလွှမ်းမိုးလာခဲ့တဲ့အဖွဲ့ကဖရက်ဒီမာဂျူရီပေါ့နော်ဖရက်ဒီမာဂျူရီတို့လူဟီအန်ဆောင်းတို့ဘီဂျီတို့အဲ့ဒီသုံးဖွဲ့ကတော့ကျွန်တော်ပေါ့လွှမ်းမိုးနိုင်ငံဆုံးပေါ့နော်ကောင်းတဲ့တခြင်းဆိုကျွန်တော်ကြိုက်တယ်လို့ထွေးနေပြောခဲ့ဘူးတယ်ဘလို့အင်ကာရဲ့တခြင်းတွေကိုတခြင်းကောင်းလို့သတ်မှတ်ပါတယ်ကျွန်တော်ကြိုက်တဲ့သူတွေတီးရည်သူအုံကွန်ပိုဇီရှင်းရေးတဲ့သူတွေထဲမှာအတော်များများရှိတယ်ခင်ဗျဆရာဆန်းခိုင်းလေးကိုနေဝင်းအတော်များများကိုရှိခဲ့ပါတယ်ဒါပေမဲ့အားကြခဲ့ဘူးတော့မရှိဘူးအားကြခဲ့တာဆိုရင်တော့ကျွန်တော်အားကြခဲ့တဲ့တီးရည်ပညာရှင်ကဆရာမျိုးမငိမ့်ပါပဲမော်ဆရာအိမ်မက်ကိုကိုထွေရင်တင်ရဲ့ပိဿတော်တော်များများကဒီနေ့အထိအမှတ်ပေးနေကြသေးပဲထွေရင်ကိုနိုင်ကအကြိုက်ဆုံးအေဗန်ကတော့ဗာများလဲဟုတ်ကဲ့တော်တော်များများကလည်းကျွန်တော်ကိုအဲ့ဒါလိုပြောကြပါတယ်ကျွန်တော်ရေးဖွဲ့ခဲ့တဲ့ရေးဖွဲ့ခဲ့ရတဲ့တချင်းတွေနေနဲ့ကတော့ပင်ကိုတချင်းနေနဲ့ကအဲ့ဒီကကတချင်းတော်တော်များများကိုနှစ်သက်ကျင်းတ်ခဲ့ပါဒါပေမဲ့အခွေအနေနဲ့တီးတာဆိုတာအတန်ဖန်တာပြူတာကစပါဘောနော်အဲ့ဒီအနေထားမျိုးကြတော့ကျွန်တော်အတ္တပုံဆောင်ခဲများကိုပို့ပြီးအားရပါတယ်ထွေရင်တင်ကဂီတဟန်မျိုးစုံကိုရောပြီးဂိုင်တွယ်လေးရှိတယ်ထွေရင်တင်ကိုဖြူရှင်သမားလို့ခေါ်တတ်မှတ်ရင်လက်ခံမလားဟုတ်ကဲ့ကျွန်တော်ကို
ရှုသမားလို့သတ်မှတ်ရင်လက်ခံခြင်းမှာပေါ့ဒါပေမဲ့တကယ်တကယ်ကျတော့ဖြူရှင်သမားအစ်စ်ပြီးသားတဲ့ဖြူရှင်သမားတယောက်လည်းမဟုတ်သေးတော့ဖြစ်ချင်ပါတယ်ဖြူရှင်သမားတယောက်ဖြစ်ချင်ပါတယ်တက်ညိတဲ့ချင်းလေးဟာခမရရဲ့ဘဝတစ်စိတ်တစ်ပိုင်းလို့သိရတယ်အဲ့ဒီကိစ္စဇလန်လေးသိပြရစေကျွန်တော်ကောလိကျောင်းသားဘဝပတိန်ကောလိမှာတက်တုံးကပေါ့1982လောက်ကပေါ့ကျွန်တော်အိမ်ကနေထွက်လာပြီးအိမ်ကနေထွက်လာတယ်ဆိုတာကလည်းပထမနေ့ကိုနှစ်ကြိမ်ကြာထားလို့အစ်စတာနဲ့ပြင်ပဖြီကျောင်းသားဖြစ်သွားတယ်ကျွန်တော်မိဘတွေကလည်းအဲ့ဒီတော့ကမော်လမြိုင်ပြောင်းသွားတယ်ကျွန်တော်တယောက်တည်းပသိန်ကိုလာပြီးတငငချင်းစီမှာနေပြီးအဲ့ဒီကနေကျောင်းတက်ရတယ်ရမ်းချွတ်တက်သွားတာပေါ့နော်ပတ်သက်မရှိပါမရှိနဲ့တငငချင်းတယောက်ရဲ့ခန်းထဲမှာအများကြီးခွေနေရတယ်သူ့ခန်းထဲကနေကြည့်ရင်ပြတင်းပေါက်ကအမြင်မြင်နေရတယ်သူ့ကတင်မှာကျွန်တော်ကကဲ့အေးရတာပေါ့မျက်စိကျွန်တော်မျက်စိရှေ့မှာပြတင်းပေါက်ရှိတယ်ညနေချိန်မှာကြွယ်ဒီတောက်နေရတွေ့နေရတယ်ကျွန်တော်လည်းအဲ့ဒီအချိန်မှာသူဘာမှလည်းမလုပ်နိုင်အဖက်ဖက်ကလည်းကြာဆုံးနေတဲ့အချိန်ပညာရေးရောဘာရောအကုန်ကြာဆုံးနေတဲ့အချိန်မှာကျွန်တော်စိတ်ထဲနည်းနည်းစိတ်ရောကဖြစ်ချင်တယ်အဲ့ဒီအချိန်မှာဒီကျေကိုကြည့်ရင်ကြည့်ရင်လည်းပဲကြည့်ရင်ကြည့်နေပဲကျွန်တော်ကိုကျွန်တော်အဲ့ဒီခန်းထဲကပစ္စည်းအဟောင်းတစ်ခုလိုတငယ်ချင်းကဂရင်မောပစ်ချထားတဲ့ဖဲကြက်တစ်ခုလိုအခန်းထဲပစ်ချထားတဲ့ဆောင်းတစ်ခုလိုဂရင်ချင်းရဲ့မှာလဲနေတဲ့ရေပလင်းတစ်လုံးလိုနောက်အခန်းထဲမှာထောင်ထားတဲ့ဂီတာဆုပ်ကလေးတစ်ခုလိုကျွန်တော်ကိုကျွန်တော်အဲ့ဒီလိုပဲခံစားလာရတယ်အဲ့ဒီချိန်ကနေစပြီးအဲ့ဒီတချင်းတည်ခဲ့တာပေါ့နော်ရာဇဝင်များရဲ့သရိုသမီးမျိုးပကံမှာရေးခဲ့တယ်လို့ဖတ်ဖို့တလားလို့အဲ့ဒီတချင်းနဲ့အကြောင်းအရာနဲ့ဂီတပုံစံကိုဘလို့ရှာဖွေပေါင်းဆက်ပေးခဲ့ပါသားခင်ဗျာရာဇဝင်များရဲ့သရိုသမီးကရာဇဝင်များရဲ့သရိုသမီးကပကံမှာရေးခဲ့တာမဟုတ်ဘူးဗျပကံမှာကျွန်တော် impression ရတာပေါ့နော်အကမှာတညဗျာကိုမင်းထွေးလုပ်တဲ့ရှိုးကိုဝင်းမင်းထွေးလုပ်တဲ့ရှိုးပခုတ်ကူသွားကြရင်တစ်ဖွဲ့သားလုံးဆိုခဲ့တဲ့လူငယ်တစ်ဖွဲ့သားလုံးပကံကိုသွားလဲကြတယ်သွားလဲကြရင်လည်းညဘက်မှာညီထွတ်တို့ရောပါရောတအုပ်လုံးဖះရီရှောက်ဖူးကြရင်ကတော့ပလင်ဖះမှာဖះဆောင်တဲ့လူတွေကိုပြော့ပြီးဖះကိုတက်ကြည့်ကြတယ်အဲ့ဒီလိုတက်ကြည့်ကြရင်ဖះဘော်ကညဘက်မှာအေယော်ရီမြစ်ကိုထိုင်ကြည့်ရင်နဲ့အေယော်ရီမြစ်တစ်ဖက်ကဆက်ယုံကလင်းနေတဲ့မီးရောင်လေးရဲ့မြကြီးပေါ်မှာလင်းရောင်လေးလက်လက်နေတာရယ်ဒီဘက်ကိုကြည့်လိုက်တော့လေဖះပြို့ဖះပြက်တွေမဲမဲနေပေါ့မြင်နေတာရယ်မြကြီးရယ်ဖះတွေရယ်ဟိုဘက်ကတောင်းတန်းနေရယ်ကျွန်တော်ကိုယ်တိုင်ထိုင်ကြည့်ချင်းနဲ့ကျွန်တော်စိတ်ထဲမှာအဲ့ဒီတခြင်းစတည်ခဲ့ပါတယ်အဲ့ဒီတခြင်းရဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တစ်ခါတစ်ခါလဲပြောပြပါတယ်မြမတွေအဲ့ဒီချိန်ကတိုးတက်ခဲ့တယ်ဆိုတာလက်ယုံကြီးရောနှလုံးကြီးရောရှေ့မြမကြီးတွေဘလို့ခက်ထန်ကြံ့ခိုင်တဲ့အောက်ကောင်နှလုံးသားတွေနဲ့ဘလို့ပျော့ပြောင်းတဲ့နှလုံးသားဘလို့တိမ်မွေးတဲ့ခံစားချက်တွေနဲ့ ARR မြင့်ဝန်းနယ်မှာကျွန်တော်တို့ခုခေါ်နေတဲ့မြန်မာနိုင်ငံကြီးကိုဘလို့တိဆောက်ခဲ့ကြတယ်ဆိုတာကျွန်တော်တို့ရင်ထဲမှာအယံကိုအံ့ဩပြီးလေးလေးလေးစားမိတယ်ရှေ့မြန်မာကြီးတွေပေါ်အယံကိုကြည်ညိုတဲ့စိတ်ကျွန်တော်ရင်ထဲမှာပြင်းပြင်းထန်ထန်ပေါ်လာခဲ့တယ်နောက်ရှေ့ဆက်သွားမဲ့ ARR ရဲ့တမိုင်းမှာကျွန်တော်တို့ရဲ့မျှော်လင့်ချက်တွေကျွန်တော်တို့ရဲ့အိမ်မက်တွေရှိဘယ်လိုဖြစ်လာမလဲဆိုတာကိုစိတ်ထဲမှာခင်းကျင်ကြီးတာပေါ့နော်ကျွန်တော်တို့ရဲ့အိမ်မက်လေးတွေကိုပြပွဲခင်းကျင်ပြပွဲခင်းကျင်ကြီးတဲ့သဘောအကြောင်းအရာကတော့အဲ့ဒါပါပဲ Music Composition ဂီတဖွဲ့စည်းပုံကြတော့ Bruce Gray ကိုအခြေခံလိုက်တယ် Harmony Progression တွေပေါ့နော် Scale နဲ့ Harmony Progression တွေကို Blue ကိုအခြေခံပြီးယူလိုက်တယ် Return Band ကြတော့လူရဲ့ရင်ခုန်သံတိုက်စီတိုင်းပေါင်းတွေစစ်တိုက်တဲ့အခါတိုက်စီတိုင်းပေါင်းတွေရဲ့ရက်ချက်တွေကိုယူလိုက်ပါတယ်တချင်းတွေကိုတိခတ်ရမှာချော progression နဲ့ arrangement တွေကိုထူးရင်တင်ကိုယ်တိုင်ချပါသလားဝိုင်းနဲ့တွဲလုပ်ပါသလားတချင်းတွေကိုတိခတ်ရမှာတော့ chord progression နဲ့ arrangement ကိုများသောအားဖြင့်ကျွန်တော်ကိုယ်တိုင်ချပါတယ်ဝိုင်းနဲ့တွဲပြီးတော့လုပ်တာတွေလည်းရှိပါတယ်များသောအားဖြင့်တော့ chord progression တွေကိုကျွန်တော်ကိုယ်တိုင်ချတာများပါတယ် S နဲ့တွဲဖက်လို့လုပ်ခဲ့ရမှာ bass ဂီတာသမားကိုစားချမ်းကိုဘယ်လိုမြင်ပါသလဲနှုတ်ပညာသမားတယောက်နေတယ်ပေါ့နော်ကိုစားချမ်းကနှုတ်ပညာသမားတောင်းနေပြောရင်တကယ်တော်တဲ့ဆရာသမားတယောက်ပါပဲကိုစားချမ်းကကျွန်တော်ပြောရင်လွန်ရာများကြမလားမသိဘူးကိုစားချမ်းဟာမြန်မာပြည်မှာ bass ဂီတာသမားတယောက်နေနဲ့အတော်ဆုံးလူတယောက်ပါ bass ဂီတာသမားတယောက်သာမက musician တယောက်နေနဲ့လည်းအလွန်တော်တဲ့လူတယောက်ပါအရင်တိုင်းကော်ပီဂွေတဲ့က Vincent Van Gogh တန်ကျင်ဟာဒိုမကွန်ရဲ့မူနဲ့မတူထွေနေရဲ့ကိုပိုင်ဖာရှင်လား Vincent Van Gogh
တန်းကျင်ဟာ original ကဘင်းစင်ပေါ့နော်ဒွန်းမကွန်ရဲ့မူပါအဲ့ဒါကျွန်တော်ရဲ့ကိုယ်ပိုင် version လားလို့မေးတော့ကျွန်တော်အံ့ဩနေတယ်ကျွန်တော်ဆိုတာများလွဲနေလားလို့လေ version ကဒွန်းမကွန်ရဲ့ version မှာပဲဝင်ရစွန်မီဟာထွင်တင်ရဲ့ရာသီဝင်မှာမစွန်စွန်ခွင်လို့ပြောရလက်ခံမလားဟုတ်ကဲ့ဝင်ရစွန်မီဟာကျွန်တော်ရဲ့မစွန်စွန်ခွင်လို့ပြောနိုင်ပါတယ်ကျွန်တော်လက်ခံပါတယ်ကျွန်တော်လောက်တာမှန်သမျှလူတွေကြိုက်လိမ့်မယ်အောင်မြင်လိမ့်မယ်လူတွေလက်ခံလိမ့်မယ်လို့ပြောရလောက်အောင်ကျွန်တော်မတော်ပါဘူးကော်ပီနှခွေဆူလိုက်တာဟာအဲ့ဒီနောက်ပိုင်းထွင်တင်ရဲ့ဗန်တီးမှုရက်တန်လေးလံနေတဲ့အပေါ်မှာသွားပြီးကြိုးတက်ရောက်စီခဲ့တာလားမဟုတ်ပါဘူးခင်ဗျာကော်ပီတချင်းဆိုဖြစ်တာဟာဆိုဖြစ်တာဖြစ်ပြီးကျွန်တော်ရဲ့ကိုပိုင်တချင်းဖန်တီးမှုရက်တန်နေရတဲ့ဘက်မှာကျွန်တော်ရဲ့ကိုပိုင်တချင်းဖန်တီးမှုရက်နေလို့ကြားထဲမှာကော်ပီတချင်းအစားထုတ်လို့တော့မဟုတ်ပါဘူးကော်ပီကကျွန်တော်ရဲ့ခံစားမှုနယ်ကိုလှုပ်ချင်လို့လှုပ်တာပါမြုပ်ပြလောင်ရောင်ဆိုတဲ့ဘလူးတချင်းမှာထွေရင်တင်ရဲ့ပင်ကိုတုံကပါလွန်ပြီးခြုံမြနေရတဲ့အတွက်ဘလူးနဲ့တိတ်မကိုက်လောက်ဘူးလို့တချို့ကတုံးကြကြတယ်အဲ့ဒါကျွန်တော်လက်ခံပါတယ်အဲ့ဒီချက်ကိုဂီတသမားရဲ့လေးလံတဲ့ဝါသနာရှင်တွေကိုလိုက်လံဆွေးနွေးကြည့်တဲ့အခါမှာတက်ငိမ်ရင်ခုန်ရင်ချစ်ရာသဝင်များရဲ့သူတို့သမီးအမိရဲ့ဒုက္ခအိုးလေးအမိအိမ်မြို့ပြညာများနိုင်ဘောကမျက်ရည်စဲများနဲ့ဝေးသွားတဲ့ခါတို့ကထွေရင်တင်ရဲ့ဂီတရကြံရင်မဲ့မှတ်တယ်များလို့ဆိုကြတယ်ခမရဲ့ကိုပိုင်မြင်ကရောဒါကတော့ပိဿတ်ရဲ့တတ်မှတ်ချက်ပါပဲပိဿတ်ကဒါမှတ်တယ်ဆိုလည်းမှတ်တယ်ပေါ့ဗျာကျွန်တော်ကတတ်မှတ်လို့ရတဲ့ကိစ္စမဟုတ်တော့ကျွန်တော်ဘာမှမပြောချင်ပါဘူးကိုရန်တိကတ်ဖို့အစီအစဉ်ရှိလားဟုတ်ကဲ့တီးကြင်ပါတယ်ဒါပေမဲ့တီးဖို့စီစဉ်တော့မရှိသေးပါဘူးအရှနိုင်ငံတွေကဂီတသမားတွေကိုဥပမာတရုတ်ထိုင်းဂျပန်ဘယ်လိုမြင်လဲကောင်းပါတယ်ကျွန်တော်သဘောကျပါတယ်အထူးသဖြင့်တော့ဖန်တီးမှုဘက်မှာကျွန်တော်တို့ဘက်ကနိုင်ကြတယ်လို့တော့ကျွန်တော်မပြောလို့ပြောလို့ပေါ့နော်သို့သောတက္ကနီဘက်ဘက်ညာတော့တက္ကနိုလော်ဂျီဘက်ညာလက်ခံခြင်းသည်ဖြစ်စေလက်မခံခြင်းသည်ဖြစ်စေလက်ခံရမှာပဲဒါကရှိတရားပဲတကယ်လို့ကမ္ဘာစည်းကွက်ထဲဝင်မှုအခွင့်အရေးရခဲ့ရင်မြမဂီတဟာအစင်တက်မိမိတိုးဝင်နိုင်မှုအသိရှိပြီလားအင်းကျွန်တော်တော့မထင်သေးဘူးဗျအခွင့်ရပြီဆိုရင်တောင်မှကျွန်တော်တို့ဘက်ကပြင်ဆင်မှုအချိန်တခုတော့ယူရအောင်မယ်လို့ကျွန်တော်ထင်ပါတယ်ဘုံကနေတော့ဝင်ဖို့ကျွန်တော်တို့ဘက်မှာအစင်တက်မရှိသေးဘူးလို့ကျွန်တော်ထင်ပါတယ်ထွင်တင်တဲ့လေးပြူကအတူတည်းပြီး live တွေတချင်းကွေတွေမှာတချင်းပေါင်းဆိုတာမျိုးတွေနည်းနည်းလို့ဟုတ်တယ်အခုလေးပြူကိုပိုင်တန်းစင်းနှစ်ခွေထွက်ပြီးသွားပြီသူ့လိုရက်ကိုဘယ်လိုမြင်ပါသလဲဟုတ်ကဲ့ကောင်းတယ်လို့ကျွန်တော်မြင်ပါတယ်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့အစိုးရတွေမှာလေးပြူတို့လိုညီထွတ်တို့လိုပိဇက်ဒုနဲ့ထဲနဲ့ရှိနေကြတဲ့ပိဇက်ကကော်ပီသမားလို့လက်ခံထားကြတဲ့သူတွေကိုယ်တိုင်လက်ခံကြတဲ့သူတွေကကိုပိုင်စံစင်းလှုပ်လာကြတဲ့ဆိုတော့ဝမ်းသာပါတယ်ကြိုးစားပါတယ်။ထွေးနေပါဝင်ကွန်ကြီးတီဆိုပေးခဲ့တဲ့ပရိစိတ်ဝက်စိတ်ကလေးများရဲ့ရောင်စုံချောကလက်ခွေးမှာကကူဘင်းစားတဲ့အော်ဒါနေတဲ့ချင်းများရဲ့မယ်လိုဒီတွေRiffy Style นี่ติติตะตะဖြည့်ညက်ကလှုပ်ထားတာတွေ့တယ်ဥပမာ TV ကြော်ညာတချင်းကိုနိဗ္ဗာန်ရဲ့နာမကြီးတချင်းတစ်ပုဒ်ရဲ့ဖွဲ့စည်းပုံရောတေးသွားလိုက်ပါဆင်းနေတယ်အဲ့ဒီတော့ကပ္ပဂီတကိုရင်ပေါ်နဲ့နိုင်မှုဖြည့်ညက်ကဆိုတာလိုအပ်တဲ့ကဏ္ဍလို့ယူဆလို့ထွင်တင်နေနဲ့ကူညီခဲ့တာပါလားနည်းနည်းခြုံနဲ့မေးကုန်မယ်ဒါပေမဲ့ကျွန်တော်ဖြေပါမယ်ဘယ်လိုလဲဆိုတော့ကျွန်တော်ကိုကူညီတောင်းတယ်ဒီတချင်းဒီတဲ့ချင်းလေးတွေဆိုပေးပါဆိုတော့အဲ့ဒီခွေးမှာကျွန်တော်နှစ်ပုတ်ဆိုခဲ့တယ်လေကျွန်တော်တို့ရဲ့တချင်းကိုပဲကျွန်တော်ကြားဘူးတယ်ဒီအခွေးတစ်ခွေးလုံးမှာပါမဲ့တချင်းတွေအားလုံးကိုကျွန်တော်စစ်ဆေးတာမှမဟုတ်ပဲခင်ဗျားတို့ဆိုမဲ့တချင်းတွေကဘာတွေလဲဟေ့လို့စစ်ဆေးတဲ့အလေ့ကျင့်လဲကျွန်တော်မှမရှိဘူးလေဒါကြောင့်တခြားတချင်းတွေအကြောင်းလဲကျွန်တော်မသိလိုက်ရပါဘူးလက်ရှိကပ္ပဂီတရဲ့ရာသီဥကိုရောအားရပါရဲ့လားလောလောဆယ်တော့ကပ္ပဂီတအချိန်ကြီးပြောရရင်တော့ထုံထုံထန်းထန်းကြီးကျွန်တော်အဲ့ဒီလိုပဲခံစားရတယ်မြူစီရဲ့ဆင်လာရမြူစီကွန်ပိုဇီရှင်းနဲ့သူကတလက်စီသွားနေတဲ့အချိန်မှာ complexity အနေနဲ့ကတော့ heavy rock band တွေကိုပြန်ပြီးတဖြည်းဖြည်း simplicity ဘက်ကိုပြန်လှည့်လာတာပေါ့နော်ခုဆိုရင်ဟိုရင်ကလို bass တလက် guitar တလက် drum set တစုံနဲ့တချင်းနေဖန်တီးတဲ့စီသွားနေကြတယ်အဲ့တော့ခုကာလကအဲ့ဒီခကြီးဈာကာလတဲ့ရောက်နေတယ်လို့ခုကာလကိုကျွန်တော်ယူဆတယ်ထုံထုံထိုင်းထိုင်းမုံမုံဝါးဝါးဖြစ်နေတယ်အစိုးအတွက်ငယ်စဉ်ကတည်းကတည်တံ့လေ့ကျင့်ကြတာလားမရှိပါဘူးဂီတမှာ theory ရှိတယ်ဆိုတဲ့အဆိုကအမြဲတမ်းလက်ခံပါသလားတကယ်လို့ drum နဲ့ပကြီးမျိုး theory ထက်ပိုနဲ့ဆိုင်တဲ့ခစ်သစ်ဂီတမျိုးပေါ်လာခဲ့ရင်ရောလက်ခံမှုအသင့်ရှိမလား
ဗေဂီတမဆိုပေါ်လာခဲ့လို့ရှိရင်လက်ခံမှုအချိန်တစ်ခုယူပြီးစူးစမ်းကြရတာပါပဲဒီဟာတစ်ခုပေါ်လာတဲ့နဲ့ဝန်ကနေဆိုပြီးလက်ခံလိုက်ဖို့ကျွန်တော်တို့ကောင်းတွေကျွန်တော်တို့ရင်ဘက်တွေကအစင်သင့်ဘယ်တော့မှမဖြစ်ပါဘူးသူဟာဘယ်ပေါ်မှာမူဒီတိဆောက်ထားတာလဲသူ့ရဲ့လှပါတွေကဘာလဲဆိုတာစူးစမ်းရှာဖွေကြည့်ရတာပါပဲမြန်မာပြည်ရဲ့ရည်ချင်းရှိတရည်တရောင်တွေနဲ့ကပ္ပဂီတအစ်စ်ရှာခြေဆန်းပွဲမှာဝင်လွှဲဖို့စိတ်ကူးရှိလားစိတ်ကူးမရှိပါဘူးခင်ဗျာအဲ့ဒီခြေဆန်းပွဲမှာကျွန်တော်မှာခြေလက်မှန်မိပါဘူးကျွန်တော်ပြောတာနော်ဘလူစာပေမျိုးသားတွေကိုရတာတွေ့ဆုံးလဲကျွန်တော်ကဗျာကိုရတာတွေ့ဆုံးမယ်ဘလူကဗျာမျိုးလဲဂန္ဓဝင်လားခုပြောနေကြမော်ဒန်လားကဗျာဆိုရင်ကောင်းတဲ့ကဗျာဘယ်ကဗျာမဆိုကြိုက်ပါတယ်21ရာစုမှာမြမခေဘောဂီတရဲ့အလားလာဘလူရှိမလဲကျွန်တော်မသုံးသပ်တတ်ဘူးခင်ဗျာတကယ်ပြောတာပါပိတ်သက်ကိုပြောစရာရှိရင်ပြောပါဦးဟာပြောစရာဘာလဲလို့တော့ပြောစရာမရှိပါဘူးဗျာဂီတတစ်ခုကိုကြိုက်ကြနှစ်သက်ကြတဲ့နေရာမှာစတူဒီယိုအနေနဲ့စတူဒီယိုတစ်ခုအနေနဲ့ကြိုက်တာမျိုးထက်တကယ်ကိုလက်နဲ့ရှိုင်းရှိုင်းနဲ့ဒီဂီတတစ်ခုရဲ့သဘောတဘာဝဖွဲ့စည်းပုံသဘောတဘာဝအဲ့ဒါတွေကိုသိမြင်နားလည်လို့ရင်ထဲကတကယ်ကိုနှစ်နှစ်ခြိုက်ခြိုက်ရင်ထဲကကြိုက်တဲ့ခံစားတတ်တဲ့ပုံစံမျိုးဖြစ်အောင်ကြိုးစားနေကြဖို့ကျွန်တော်တိုက်တွန်းချင်ပါတယ်လိပ်စာကားကောဗျာ69တီတာလန်းကြောင်းမြောင်းတောင်ဝင်မြို့နယ်ရန်ကုန်ပရိဒါဖွဲတဲ့ရုပ်ရှင်တေးကပြမဂ္ဂဇင်းအမှတ်10အမှတ်30အမှတ်17 2004တဲ့ဒါကတော့ရုပ်ရှင်တေးကပြအရိဒါဖွဲနဲ့ထွေးတင်ရဲ့အင်တာဗျူးပုံစံပေါ့နော်အဲ့လားလေးမေးထားတာဖတ်ပြခြင်းဖြစ်ပါတယ်ခင်ဗျာမင်္ဂလာများဒီတကားကျွန်တော်ဆက်ပြီးဖတ်ပြပေးခြင်းတာကတော့ကိုငယ်ထွေးတင်မတ်တရအစင်းရောင်ရစများစာအုပ်ထဲမှာအောင်ကြည်ဆိုးမြင့်ရေးထားတဲ့တချင်းကနဲ့ဝေးသွားတော့ခါဆိုတော့ကြောင်ရပါတော့အဲ့ဒါလေးကျွန်တော်ဖတ်ပြပေးချင်ပါတယ်ခင်ဗျာတချင်းကနဲ့ဝေးသွားတော့ခါတဲ့ရန်ကုန်မြို့မှာဝတ္တမှုကတက်တက်မဲမဲရွာနေတယ်စနေမို့မို့ထင်ပါရဲ့စနေနေ့ပိတ်ရလဲဖြစ်မိုးကလည်းဆွေနေတော့အသွားလာရှင်းနေတယ်တရင်သမားတွေလည်းတယောက်နဲ့တယောက်မဆုံဖြစ်ကြဘူးနေ့လည်းပိုင်းမှာတရင်သမားစီယာမြတ်ခိုင်ကပြောလာတယ်ကိုငက်ထွင်းတင်ဆုံးသွားပြီးစောစောလေးတင်ကပဲတဲ့ခုတလောဘသူတွေကဘလို့စိတ်ကူးကြတဲ့တရင်မှာကောလာဟာလာတွေထုတ်လွှင့်နေကြလည်းမသိဘူးဆိုတော့ဘသူတော့ဆုံးသွားပြီဆိုတာတယောက်မကောက်ဘူးတော်တော်များတယ်ဈေးထဲမှာရက်ွက်ထဲမှာပြန့်နှံ့နေတယ်နိုင်ငံခြားရောက်နေတဲ့ဆိုတော့တယောက်တောင်ပါလိုက်သေးတယ်တရင်သမားတယောက်ဖို့တရင်ဆိုတာကြားတာတရင်မဟုတ်ဘူးမြန်မာမှာတရင်မှန်တယ်ဆိုတာရှိတယ်ဒီကြတဲ့သတင်းပုတ်အတွက်သတင်းဖြစ်ပေါ်ရာဒေတာခြေနေဖြစ်စဉ်တွေကိုတိတိပပသိအောင်ကိုယ်တိုင်သို့မဟုတ်ဆွတ်တမှုလမ်းကြောင်းဆွတ်တမှုလမ်းကြောင်းကနေအတည်ပြုစုံစမ်းကြရတာအခုတော့သတင်းသမားချင်းချင်းပြောတာယုံကြည်လောက်တဲ့သတင်းဖြစ်နေရောရုပ်တရက်အံ့အားတင်ပြီးစိတ်မကောင်းဖြစ်ရတယ်တကယ်တော့ကျွန်တော်သတင်းသမားဘဝတစ်ချောင်းမှာမွေးနေ့မှတ်တရကွယ်လွန်ခြင်းအတွက်အမှတ်တရမရေးခဲ့ဘူးပါဘူးဒီတစ်ခါတော့ကျွန်တော်လေးစားတဲ့ခင်မင်းနဲ့မိတ်ဆွေကိုထွင်တင်ကြောင်းကျွန်တော်ဆုံးဖြစ်ခဲ့ဘူးတဲ့အတူကြောင်းသတင်းတပုတ်စာတပုတ်ခြေသားလို့ပါတယ်ကိုထွင်တင်ကျောင်းနံမီကကိုကျော်မြင့်လွင်အရာဝတီတိုင်းမြို့တော်ပသိမ်မှာတရက်9,963ရက်ကမွေးဖွားခဲ့ပါတယ်အဖအဦးထွင်ကျမ်းမာရေးရာရှိနဲ့အမိတော်မြတ်ရင်လူနာပြုဆရာမကြီးတို့ရဲ့သားသမီး6ဦးအနက်သားကြီးဩရဒဖြစ်ပါတယ်မွေးခြင်းမောင်မောင်တွေမှာထွင်တင်ကျော်မြင့်လွင်ပေါ့နော်ထူရင်တခေါ်ကျော်မြင့်လွင်မက်ခင်မူကြီးကိုညံဆိုးမန်ရနီခင်ကိုအောင်မျိုးဟင်းမင်းစုမွန်တို့ဖြစ်ပါတယ်ဝရရံပညာကိုပသိမ်မျိုးအမှတ်20အမကမှာစတင်တင်ပညာတင်ရခဲ့ပြီးအထက3ကနေအထက်တန်းအောင်မြင်ခဲ့ပြီး1989-80ခုနှစ်မှာအေယာဝတီတိုင်းဒေသကောလိပ်ပသိမ်တို့တက်ရောက်ခဲ့ပါတယ်1980ခုနှစ်မှာမွန်ပြည်နယ်မော်လမြိုင်မြို့တို့မိသားစုနဲ့လိုက်ပါပြောင်းရွှေ့ခဲ့ပြီးမော်လမြိုင်တက္ကသိုလ်မှာရုပ်ခဗေဒဘာသာဖြင့်ပွဲရရှိခဲ့ပါတယ်။မော်လမြိုင်မြို့မှာဂီတဆရာဦးအောင်ဆိုး KC Francis ထံမှဂီတပညာနဲ့ဂီတသင်္ကေတများကိုစနစ်တကျသင်ယူခဲ့ပါတယ်။1986ခုနှစ်မှာပထမဆုံးတရားပန်နိုင်ပေါ်မှာမျက်ရည်စဲများအမိနဲ့တေးတန်တွင်းခဲ့ပြီးဂီတလမ်းကြောင်းပေါ်မှာအောင်မြင်တဲ့တေးရည်သူတေးတန်ရှင်တယောက်ဖြစ်လာခဲ့ပါတယ်။ပသိန်းကငယ်တဲ့ငယ်ချင်းတွေကသူ့ကိုဘဲဦးလို့ခေါ်ပြီးအရွယ်ရောက်ပြီးကြွားရီတချင်းနေရေးတော့
ရှမ်းမှုကျော်တဲ့ဂီတလောကရောက်တော့ကုန်းကက်လို့ခေါ်ကြပါတယ်ကိုထိုးရင်တည်းက1982ခုနှစ်ကလင်းထက်ကလောင်ပြည်နဲ့ရှုံးဝါရုပ်ဆောင်မဂ္ဂဇင်းမှာဝတ္ထုတို့ကိုပုံနှိပ်ဖော်ပြခြင်းခံရတယ်အဲ့ဒီချိန်တုန်းကရန်ကုန်ကမာရုံမြို့နယ်ဆိုင်းကျင်ချောလန်းဂျက်ဆင်ရိတ်သာနီးကကိုမောင်မောင်မက်ကြီးကြီးဝင်းတို့ရဲ့ဘောလာဆောင်မှာပတိန်သားတွေစုပြီးအဆောင်ကနေကြတယ်အဲ့ဒီမှာပတိန်ကိုလိမ်မှာတက်ခဲ့ဘူးတဲ့ဆရာအောင်ဝေးနဲ့ပြန်ဆုံးတယ်မနေ့စာကိုပါကတော့ဥချစ်လက်ပိတ်ဆိုင်မှာတောက်ညနေစာကိုဟင့်တယ်မဲ့ဖြစ်အောင်ပတ်ဆက်ဆူပြီးချက်စားကြရတယ်အသက်ကြီးဆုံးဖြစ်တဲ့ကိုအောင်ဝေးကပင်တိုင်ထမင်းဟင်းချက်ရတယ်မနေ့စာတနက်ကတော့ဖြစ်တယ်လို့ကြုံတယ်လို့ပဲအဆင်ပြေတယ်လို့ဆက်လိုက်ကြတာပဲမနေ့စာငတ်တဲ့ရက်တည်းမနေတော့ဘူးမောင်မြင်သေးတဲ့နှုတ်ပြညာသမားဘွားတွေလေမြန်မာတပြည်လုံးမှာတဦးတည်းမြန်မာစာ credit တဲ့ထွက်ခဲ့တဲ့ဆရာအောင်ဝေးဟာတက္ကသိုလ်ဂုံထူးတန်းမဟာရန်တရင်ကုန်းတန်းကတပည့်လေးတွေစာတင်ပေးရင်သူတို့ကတပည့်တခါဈေးဝင်ဝယ်လာပေးလို့ဟင်းကောင်းကြွေးကောင်းစားကြရတယ်။နောက်ပိုင်းကိုထွေးနေဖြစ်လာမဲ့လင်းထက်ကလည်းမော်လမြိုင်ပြန်သွားတယ်။ဆရာအောင်ဝေးကလည်းညောင်းမြောင်မြို့ကိုပြန်သွားတယ်။ဒီလိုနဲ့လမ်းစရာဆိုင်းရင်ဂျက်ဆင်ရိတ်တာကိုစွန့်ခွာခဲ့ကြတယ်။1986ခုနှစ်မှာတနေ့မှာ Highland Basketball ပြည့်တက်တော်မဲ့ထွေးရင်တင်ကသူတချင်းကိုတွေးနေပြီးမကြခင်ဖက်တော်မဲ့ဆိုပြီးတချင်းကောင်းစဉ်အရှိကြီးကိုရွတ်ပြတယ်ဆရာငိမ့်ကျော်ဝတ္ထုတွေလိုနာမည်ရှိကြီးဘလဖောင်းဘောကကြံနေတဲ့ဆရာအောင်ဝေးကမင်းရဲ့ကောင်းစဉ်ကြီးကရှည်လုံးနဲ့ကနိုင်ပေါ်မှာမျက်ရည်စဲမြောက်လို့ပေးလိုက်ကွာမှတ်မိလို့တော့ပေါ့လို့ပြောလိုက်တယ်ခွေထွက်တော့အကိုလိုချစ်ခင်တဲ့ဆရာအောင်ဝေးပြောတဲ့အတိုင်းခေါင်းစဉ်တက်ထားတာကိုဝမ်းသာစွာတွေ့ရတယ်လို့ဆရာအောင်ဝေးကမှတ်မှတ်ရရပြောပြပါတယ်ရန်ကုန်မြို့မှာတောင်းတင်ပြီးအမေနဲ့ဝင်းနေတဲ့တားတယောက်ဘဝကိုခက်ခဲပင်ပန်းစွာဖြတ်ကျော်နေရတာကြားတော့မော်လမြိုင်ကိုပြန်ခေါ်တယ်။အမေကတတ်ပါဖြစ်ချင်တာလဲ။ဘာလို့ချင်တာလဲတဲ့။အမေကျွန်တော်ဆိုတော့ဖြစ်ချင်တယ်ဆိုတော့ရှိစုမဲစုငွေနဲ့တောင်းထုတ်ပေးလိုက်တယ်။အဲ့ဒီငွေနဲ့တောင်းကိုပိုက်ပြီးဂီတလုံးကနေလဲဆက်တယ်မရှိတော့အဲ့ဒီချိန်ကရှမ်းရှမ်းတော့နာမည်ကြီးနေတဲ့ Ace တိဂီတာဖွဲ့ကခေါင်းဆောင်ဦးစုအောင်ကို34လမ်းစပယ်ဦးဒေသန်ရင်းနာမှာတွေ့တယ်။အဖော်ပါလာရကကိုမြင့်မှုအောင်ကျွန်တော်တို့မြန်မာတန်စင်တချင်းတွင်းကျင်တယ်လို့တီးဝိုင်းသွားငါတော့ဘယ်လိုမြန်မာတန်စင်လဲမင်းအောင်လို့တချင်းတန်စင်လားခိုင်ထူးလို့တချင်းတန်စင်လားလို့မေးတယ်ဒီလိုလဲမဟုတ်ဘူးဆိုတော့တီးဝိုင်းကလူတွေတော်တော်ဆိတ်ငင်သွားတယ်တဲ့တကယ်တိခတ်တီဆိုတဲ့အခါကျမှသူတို့နဲ့မတူပဲတီးကြတလိုင်းထွက်လာလို့တီးဝိုင်းကလည်းဝမ်းသာအားပေးကြတယ်တချင်းကွေမာစတာတိတ်ကတော့တွင်းပြီးသွားခဲ့ပြီမဲ့တိတ်ခွေတွေထပ်ပွားဖို့ကြော်ညာဖို့ကဆယ်ဖို့ကဘာရိုက်ကဘာဖုံးရိုက်ဖို့ဖြန့်ချီကားတွေမရှိတာနဲ့6လလောက်လက်ထဲတောင်းတင်နေခဲ့ဘူးတယ်သူငွေ9000ထပ်ထုတ်ပြီးကိုယ်တိုင်လိုက်လို့တော့မှချောချောမောမောတချင်းကွေချက်ခဲ့ပြီးတခွေတည်းနဲ့အောင်မြင်ခဲ့ပါတယ်လို့ဒုတိယတချင်းကွေမော်စီယာအိမ်မက်မထွက်ခင်1989ခုနှစ်မှာကျွန်တော်ရခင်ဘာလန်ယခုမာဗန်ဒူရပန်းချံအထက်လန်ပန်းနုလာဝင်တေးတန်သွင်းဘော်ထက်ခိုးလေးမှာတွားရောက်တွေးဆုံမင်းမြန်စင်ကကိုထွေးရင်တင်ပြောပြခဲ့ပူပါတယ်သူပထမဆုံးအခွေသွင်းစဉ်တုန်းကပသိမ်မော်လမြိုင်ဘကူးကပေါင်းသိန်းရောင်းရင်းတွေကစပိန်ပေါင်းဆွဲကျုပ်ပေါင်းပြီးရန်ကုန်ကိုလိုက်အားပေးကြတာဇန်နင်းခမရဲမှာလူ30လောက်သူ့ဘေးမှာဝိုင်းနေလို့ဂဒါတိတဲ့ဇာရှမ်းကစိတ်ဆိုးပြီးအပြင်ထွက်သွားလို့ပေါင်းသိန်းတွေကိုအပြင်ထွက်ခိုင်းပြီးကိုဇာရှမ်းကိုပြန်ချော့ရသေးတဲ့မောင်မြင့်သိခင်ဘွားလေးကစိတ်တက်ကြရင်တီးဒုက္ခမိန်လမ်းရဲ့လူငယ်လေးတဦးဆိုတဲ့တချင်းကိုဂီတာနဲ့ဆိုလို့ရှိပါတဲ့1992ခုနှစ်ကရန်ကုန်မြို့သားကစားရုံမှာထွင်တင်မွေးနေ့30မြောက်ပလဲရတူကိုသူ့မေဂီတာပေါင်းတင်တိချစ်သူပိဒါများနဲ့ရုံပြည့်ရုံရှံအောင်မြင်စွာတင်ဆက်နိုင်ခဲ့ဘူးတဲ့သူတိချစ်ပိဒါတွေရင်မှာပီတိများနဲ့တတတအမှတ်ထင်ထင်ကြံရိတ်ခဲ့ဘူးတဲ့နောက်ပိုင်း240ပြည့်မွေးနေ့ပွဲကတော့မလုပ်တော့ပါဘူး1986ခုနှစ်ကနေ14ရက်လ2004ခု18နှစ်တာဂီတခီးမှာတိရပံ73ခုထွက်ရှိခဲ့ပါတယ်။နိုင်ဘောမမြည်စဲများမော်စရာအိမ့်မဲ့တက်ငိအတပုံဆောင်ခဲများအကျဉ်းနာအိမ့်မဲ့ရင်တိုင်းသကလုံးမရှိတဲ့ကောင်းကင်ထွင်းတင်အမ်ပလက်လိုက်မြို့ပြလာရောက်တန်းချင်းအမိတို့မဟုတ်မြေတတော်ဘွဲ့ဝင်ရုံစုံပြီးအစိမ်းရောင်ရဲဆွဲများတနေ့စာလွဲများဖြစ်ပါတယ်။ပဒိန်ဒေသကောလိပ်မှာအတူတူတက်ခဲ့တွေ့ဖြစ်ခဲ့တဲ့ကြပြားတွေတချင်းတွေ
ရေးနေတဲ့တငငယ်ချင်းမြို့ဝမြို့မအောင်ကိုဖြူဝေးကိုစကလုံးမရှိတဲ့ကောင်းကင်ခွေအတွက်ယုံကြည်စွာနဲ့ရေခိုင်ပြီးရန်ကုန်မြို့ကိုခေါ်ယူခဲ့တယ်တေးယူသူဖြစ်ဖို့မရည်ခဲ့တဲ့ကိုမြင့်မိုးအောင်တယောက်သူနဲ့တွေ့ရင်တေးယူသူတယောက်ဖြစ်အောင်မြင်လာခဲ့တယ်လို့ကိုမြင့်မိုးအောင်ကိုဖြူဝေးကပြောပြပါတယ်လွန်ခဲ့တဲ့1996ခုနှစ်မန္တလေးမြို့မှာဝီးစီပညာရှိတာမှာဆယ်တဲ့အောင်တဲ့လူငယ်တွေကိုဂုံပြူခန်းနားလို့တော့ရန်ကုန်ကထူးရင်တဲ့ဟေမာနေဝင်းတို့နှစ်ယောက်တီးဆိုးဖို့စီစဉ်ခဲ့တယ်ကိုထွေးနေတဲ့သူ့မိကိုတောက်ကြနေညနေရထားနဲ့တင်ပေးလိုက်တယ်။ဟေမာနေဝင်းကပွဲကျင်းပါမဲ့လက်နေကနေမနဲ့လေရင်နဲ့လေရင်နဲ့မှလိုက်နိုင်မယ်ဆိုလို့လက်မှတ်တစ်စုံ800ကျပ်တန်းကို1500ကျပ်ပေးပြီးလိုက်ဝယ်တာမရလို့စူပါရုကားနဲ့မန္တလေးကို8000ကျပ်ပေးပြီးစနေည10နာရီကထွက်တဲ့အခါမှာမန္တလေးကိုနောက်နေ့တနင်္ဂနွေနေ့လေ7နာရီမှရောက်တယ်။အဲ့ဒီလိုဟေမာနေဝင်းရောက်မလာသေးချိန်မှာထွေးနေတဲ့ဟာတချင်းအပုတ် 30 ကျော်ကို Shady White နဲ့ဆိုရင်စောင့်နေရဘူးတဲ့။ထွေးတင်ဟာဂီတကိုယူမှုမျက်မျက်နှုံနှုံခင်တွယ်သူမှုနိုင်ငံခြားကလာရောက်ဖျော်ဖြေတင်ဆက်တဲ့ပြင်သစ်ဂျပန်ဂျာမနီတီးဝိုင်းတွေရှိရင်ဆထရင်ဟိုတယ်နီကိုအင်းအားလေးစီရူနာဟိုတယ်တွေမှာနှာထောင်လေးရှိပြီးပညာစည်းပွတ်တဲ့သူဖြစ်တယ်။ယူရီးယားအော်စတြေးလျအမေရိကန်နိုင်ငံတွေကိုဂီတဖျော်ဖြေခဲ့တဲ့ခရီးသွားခဲ့ပူပါတယ်။သူဟာဟိုလိုဂီတာတက်စစ်ဂီတာလေမုတ်တူရီယာပကာရှင်တွေကိုစနစ်တကျတိုက်ခတ်နိုင်စွမ်းရှိသူလည်းဖြစ်ပါတယ်။Lee Redden Bass ဂီတာတွေကိုလည်းကျုံတို့တီးတယ်သူကိုဆင်မြင့်ဖြော်ပြီးဝဲတဲ့အခါချင်းငွေနဲ့မြင့်မြန်မာမှာပေးပေမဲ့ဆိုချင်မှဆိုပြီးတပြားတစ်ချက်မှမပေးရပဲသူကျင်နဲ့ရင်လဲဂျီဂျီနဲ့နဲ့ပျော်ပျော်ရွှင်ရွှင်ပါဝင်တည်ဆိုလို့ရှိတယ်ဆင်မြင့်ဂီတာပွဲအချို့မှာသူ့နာမည်မကြေညာထားပေမဲ့ဆိုချင်ရင်စိတ်ပါလက်ပါဝင်ဆိုတတ်သူပါသူဟာမိနဲ့သမီးငယ်လေးကိုအင်မတန်ချစ်သူပါမြေတန်ဦးစားပေးလို့ရှိတယ်အမေကိုလည်းဂုံပြူတချင်းရေးဆိုခဲ့ဘူးတဲ့သူနဲ့မော်မော်ဆိုလက်တို့ပေါင်းပြီးမဟာဝိရဥပုဒ္ဒါဆိုတဲ့တချင်းနဲ့မေဇင်မာပတိပရာအလေလက်ကျင့်စဉ်လမ်းကိုလူငယ်ထူးကြမှာလမ်းပြပေးခဲ့တယ်။2005ခုနှစ်အတွင်းမှာမြန်မာနဲ့မလေးရှားဩစတြေးလျအင်္ဂလန်နိုင်ငံတွေမှာပြသမဲ့လူမင်းရဲ့ဂျန်ဆင်းမင်းဇာကသဆဝင်တချင်းနဲ့ဒေါက်တာဂျီဖြူရှင်ရဲ့အရိမန္တနဘူရဤမဟာအောင်ပွဲဇာကမှာဇာဝင်ကန်းဖြင့်မဟာဝိရဥပုဒ္ဒါတချင်းများပါဝင်နာမှုအမှတ်တရဖြစ်စေဦးမှာပါလင်းလင်းတောက်ပါနေစေမှာပဲကိုထွေးနေဟာဇလီရရှိလာ2004စနေနေ့လယ်7နာရီ40နာရီချိန်မှာသူကကဘာထုကုဆေးကမ်းမှာသူချစ်တဲ့မိသားစုနဲ့တိချစ်သူပေးတဲ့ကိုဆုံးခွာသွားခဲ့ပါပြီကွေလွန်ချိန်မှာဇနီးမတ်တူတူထင်းတဲ့မိငယ်မိကွန်ထောတို့ကြံရိတ်ခဲ့ပါတယ်သူရဲ့နောက်ဆုံးခရီးကိုမိသားစုတိချစ်ပေးတဲ့ဂီတာတန်းဝိုက်မှာဝိုင်းနဲ့ကြည်ခွဲစွာလိုက်ပါပို့ဆောင်ပေးခဲ့ကြပါတယ်။ရန်ကုန်မြို့ရေဝဲတုတ်တန်းမှာဂူရင်းတချိုတာဖြစ်ပါတယ်။သူမြတ်နိုးတဲ့တချင်းရဲ့ဂီတာတင်ဂီတာများကိုကြောက်ပြထွန်းထူပြီးအုတ်ကူမှာတက်ဆင်ထားမယ်လို့သူ့မိသားစုဂီတာမိတ်ဆွေတငငချင်းများကပြောပြပါတယ်။သူနဲ့တဲ့ဆုံးကြပြားလေးကတော့အိမ်မက်ဒီသူဒီအိမ်မက်ဒီတက်ရှိစေ။ဆောင်းဦးလင်းနှင်းကျွင်းဤချစ်ကျင်းစီမြန်နိုးချင်းကျင်းစီမေတ္တာကျင်းစီချစ်ချင်းအပြင်ထူးရင်တင်တဲ့ကြွေလွင့်သွားတဲ့ကိုထွေးရင်တို့မှတ်မှတ်ရရအောင်ကြည်ဆိုးမြင် ANA တဲ့ကျေးဇူးများတယ်ပါတယ်ညာဒါကတော့ထွေးရင်ရဲ့ကိုငယ်မှတ်တရဆင်းရောင်ရဆွဲများဇာတ်ထဲမှာနောက်ဆုံးအပိုင်းပဲဖြစ်သွားပါပြီကိုထွေးရင်နဲ့ပတ်သက်ပြီးထွေးရင်နဲ့ပတ်သက်ပြီးနောက်ထပ်ကျွန်တော်ဆိုရှယ်မှာ Facebook မှာရှိရှိတော့ဝိတုတို့များဆိုရဲ့ page ရှိရဲ့ဗျာအဲ့ page လေးမှာအဲရေးထားလိုက်လဲရှိရဲ့နိုင်စောအမှတ်တရကိုနိုင်စောရေးထားပါဘောနော်ယူရေးထားလဲရှိတယ်တကယ်လို့ line မှာတွေးလို့ရင်ရှားကြည့်အဲ့ဆောက်ကတော့ကျွန်တော်စီမှာမရှိဘူးကျွန်တော်စီမှာရှိတာကသူအခုဖတ်ပြတဲ့အစိမ်းရောင်ရဆွဲများစာအုပ်ပဲရှိတယ်အဲ့ခုနပြောတဲ့ကိုနိုင်စောရေးတဲ့ထွင်တင်တဲ့ပတ်သက်တဲ့အားတော့အဲ့ Facebook မှာရှိရှိတော့ဝိတုတို့များဆိုရဲ့ page ရှိအဲ့မှာကြည့်လို့ရပါတယ်ကျွန်တော်တို့ဖတ်ပြဖို့အဆင်မပြေတော့သေးဘူးနော်တကယ်လို့အပြင်မှာစာအုပ်တွေ့လို့ရှင်လည်းထပ်ပြီးတော့ဂျုံဝင်ဂျုံတို့ကျွန်တော်ဖတ်ပြပေးပါမယ်အခုတော့ဒီစာအုပ်ထဲမှာပါတဲ့အကြောင်းအရာတွေကတော့အကုန်လုံးဖတ်ပြပြီးသွားပြီဖြစ်ပါခင်ဗျာနားဆင်ပေးကြတော့ညီကောင်မောင်တို့များအားလုံးကိုလည်းယေရှုအထူးတင်ရှိပါရခင်ဗျာ